ဆိုတော့ဒီမှာဆိုလို့ရှိရင်ဒီစာပိုက်ထဲကနေပြီးတော့နှစ်ပုဒ်တူပါမိမှာပထမတစ်ပုဒ်ကဘာကိုဖြစ်ရလဲဆိုရင်ချေတို့တခုခု verb တခုခုဖြစ်ဖြစ် noun တခုခုဖြစ်ဖြစ်တို့အထူးပြုတဲ့ဟာဒီပြရမယ်နော်အဲအဲ့လိုမျိုးဒါမှမဟုတ်ရင်လည်းယုံကြတော့မိစကက်ဆက်ဒါပဲနော်အဲ့လိုမျိုးလေးတွေကိုတူပါမေးလိမ့်မယ်အဲကြောင့်မလို့ဒီထဲမှာဖြစ်ရမယ်ဟာအဲကြောင့်ကိုကဘာလုပ်ဖို့လို့လဲဆိုရင်စကူးထဲမှာပါတယ်ဒီသူပေးထားတဲ့ option လေးတွေကို list up လုပ်ပြီးတော့ချက်ဖို့တော့လိုတယ်ပြီးရင်ချက်တယ်ဆိုတာအထက်လေမြန်မာလိုကလေပြောမယ်ဆိုရင် oh hi ro တို့ခြားတာဒီတို့ဖြီတို့ခွာရောအဲ့လေးလုံးလုံးမြန်မာလိုတိုက်ရိုက်ပါတာပြင်ခိုင်းရင်တစ်ချက်မပြင်တတ်ဘူးရေတကယ်တမ်းကျရင်ဘာလို့လဲဆိုတော့100%မြန်မာလိုမရှိဘူးရေအဲကြတော့အတိအပဲကိုဖြီပြီးတော့ပြင်နေတာပဲရှိတာအဲကြောင့်မလို့ကိုကဒီဟာကိုချက်တယ်ဆိုလို့ရှိရင်ဖေးချင်းနေမှာတုံးတာတော့ example ရောဘလိုစာကြောင်းရှိလဲဆိုပြီးကြောင်းလောက်ကတော့ကိုကတိထားရောတော့ဘုန်းတဲ့좀요한스를하이피로가있어요다음에เนาะอลุจัดตามหมดเดเวลดีไอ้พาราเปลี่ยนมิย่อจัดตามหมดอีกคนนึงเมียนมาโลตาเยชินปะโลอ่ะออฟซอยอ่ะใช่แหละพิกเกยินตามหมดตะเกลุชินเมย์ဆိုလို့ရှိရင်တော့မှာဒါပေမဲ့ကိုရီးယားလီရဲ့တွေနဲ့100%ใกล้ညီအောင်จ้ะเนาะရှင်ဖို့ခတ်တဲ့အတွက်จ้ะမလို့ဟိုမှာ example တစ်ခုပေါ့ဥမာခွာယုံဆိုလို့ရှိရင်ဟာအဲ့လိုဖြစ်မှဖြစ်ပါမလားကိုထင်ထားတာနဲ့တစ်ထက်ထဲကြားပါမလားဆိုတဲ့အတိပဲအဲ့လိုမျိုး좀요한스비나컴퓨터하이피로가있어요ဥမာခွာယုံဖိကဝရကအမိုးရမယ်လို့လောကထင်တာဒါပေမဲ့မိုးကတကယ်တမ်းရောရပါမလားအဲအဲ့လိုအတိပဲပေါ့ဒါပေမဲ့နော်ခွာယုံဆိုတဲ့အတိပဲอ่ะဒါကြတော့ထိုင်ရိပ်ပါတာပြင်တာတဲ့အဲ့လိုမျိုးအချိန်လေးကိုကြည့်ပြီးတော့ရောရပုံကွန်ပူဟိုက်ဖီရိုဂိုက်ဆိုတော့ပြင်သားတို့ကနဘက်20ကကြတော့ချူချဲချူချဲကိုမင်းရဆိုလို့ရှိရင်သူကဗာနဲ့သူလဲဆိုရင်ချူရှင်းသင်ကနဲ့သူရဲ့လို့ပြောထားဟုတ်တယ်မလားကြောင့်မလို့ချူချဲမင်းမင်းချူရှင်းသင်ကမင်းမင်းကုံလုံးကိုခြုံပြီးရောပြောရှင်တယ်အနစ်ချုပ်စာကြောင့်ဗာလဲဆိုတာကိုကိုကရွေးတက်ဖို့လိုပါတယ်အဲ့ဒါမလို့ဒီပုဂ္ဂိုလ်ဖြစ်မယ်ဆိုရင်အရင်ဦးဆုံး19ကိုအရင်ဖြစ်ပြီးပြီးဆိုမှ20ကိုဖြစ်ပေါ့။မာဆိုလို့ရှိရင်ကြည်လိုက်။အဲ့ဒါဆိုလို့ရှိရင်မော်ချက်ကိုဒီမှာဆိုလို့ရှိရင်ဒီစာကြောင်းမဲ့အရင်အမြင်တော့မှမလို့ဟိုပိုင်းလေးဟိုက်ကေရော။ကျတော့ခရိုနာလို့ပြောရဲဆိုလို့ရှိရင်မှတ်ထား။အရှိစာကြောင်းနဲ့အနောက်စာကြောင်းကဆင်ကျင်ဖက်။제품의품질퀄리티야소비자기대에미치지못하는경우소비자수라커스터머가ပြောတာပါ기대ဆိုတာမျှော်မှန်းထားတာအခုချိန်ကနေစပြီးတော့ level 2ကလေးတွေကတော့조금어려울수있어요နည်းနည်းခက်နိုင်တယ်ဘာလို့လဲဆိုတော့မိင်းနေပါတယ်တပြည့်နဲ့များလာတယ်ဒါမှမဟုတ်ဒါပေမဲ့မို့기대လောက်ကတော့အရေးကြမ်းပါရောအဲ့တော့အဲ့လိုမဖြစ်တဲ့အချိန်မှာဆိုလို့ရှိရင်퀄리티 friend 이미지까지나빠지기도한다လို့ပြောလိုက်တယ်အဲ့တော့ brand ရဲ့ image တောင်မှပို့ပြီးရောထိခိုက်နိုင်တယ်လို့ပြောတာအကြမ်းမလို့ဒီမှာဆိုလို့ရှိရင်ကြည်လိုက်တကယ်လို့ PC တစ်ခုကိုဈေးကွက်ထဲမှာရောင်းနေရဆိုလို့ရှိရင် customer ဝယ်ပြီးတော့တုံးလိုက်တာတကယ်လို့ quality ကသူထင်တာတော့မကောင်းဘူးဆိုလို့ရှိရင် brand ရဲ့ image အထိပြတ်နိုင်တယ်လို့ပြောတာအဲကြတော့အဲ့လိုဖြစ်နိုင်မယ်ဟိုဟီရောကိုထည့်ပြရမှာဟိုဟီရောဆိုတာကစန့်ကျင်ဘက်ကိုပြောတဲ့အချိန်မှာတုံးနေဒါပါနော်ဥမာအဖြစ်ဟိုဟီရောဥမာကိုကညာကိုမကြိုက်ဘူးလို့ထင်တာအဲ့ဒါဟဲဘူနီကအိုးအိုးကြီးတော့ချုံနေဟုတ်ထင်တာအထက်ပို့ပြီးတော့ကောင်းနေအဲ့လိုမျိုးတခုခုဆန့်ကျင်တဲ့အချိန်မှာပြောတယ်ဒါပါနော်အကြတော့အိုးကြီးတော့ပို့ပြီးတော့သူကအမှန်ကတော့ဒီ customer တွေက DPC ကိုကောင်းအောင်အဲ့လိုမျိုးထင်အောင်လုပ်ထားတာပေါ့နော်ကြော်ညာတယ်ဒါပေမဲ့ customer DPC ကိုဝယ်တုံးကြည့်လိုက်လို့သူထင်ထားတော့မကောင်းဘူးဆိုရင်ပို့ပြီးတော့တောင်မှအဲ့လိုမျိုးတိတ်ပဲအိုးကြီးတော့ဒီမှာကြတော့ဒါပါနော် brand image ဖြစ်နိုင်တယ်ဆိုတဲ့အတိပဲဆိုတော့စားဖို့နေတယ်ပြီးရင်ဒီချစ်ကျတော့အကုန်လုံးဖက်ပြီးပြီဆိုလို့ရှိရင်ဒီဟာပေါ့နော်သူပြောတဲ့စာပိုင်းရဲ့နောက်ဆုံး key point ပြောလို့ရှိရင်နောက်ဆုံးချူရှင်အဓိကပြောချင်တဲ့ဟာဘာလဲဆိုတဲ့ဟာကိုရေးပြရမှာအဲဒါကြောင့်မလို့ဒီမှာဆိုလို့ရှိရင်သူကပြောချင်တာဖုန်ကြီးရီခီတဲ့မိုမီချီကြာကြတော့ quality ကထင်ထားတလောက်မကောင်းဘူးဆိုလို့ရှိရင်တော့သူတို့ရောင်းအားကကျနိုင်ပါတယ်အဲ့လိုပြောတယ်ဆိုလို့ရှိရင်ရော်ဘူးတဲ့ PC ရောင်းနေဆိုရင်ဘာအရေးကြီးရတော့ဖုန်ကြီးချင်ရောက်ကြတော့ရောဒါဆိုချေဖုန်မဲ့ဖုန်ကြီးရီသူမျိုးဟာဒါမကင်းင်းလည်းအရေးကြီးရောကြီးပြင်မယ် quality ကပို့ပြီးရောအရေးကြီးရဲ့ဆိုတာကသူပြောချင်တဲ့ main point